စစ်ဘက်နဲ့ယောက်ျားလေးတွေကိုမကြိုက်ဘူးဘိုက်ပူတဲ့ကိုကြီးတွေကိုပဲကြိုက်တယ်ဆိုတဲ့ရတနာပေါ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင် AI World Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်လက်တလုံးပရိသတ်တွေအကြိုက်တွေ့နေကြတဲ့မြန်မာဇလန်တွေဖြစ်တဲ့ရှင်သွေးဇလန်တွေမှာဆိုရင်တော့ရတနာပေါ့ရဲ့ပြည်ပြင်းတဲ့တရုတ်ဆောင်ချက်တွေကိုမြင်တွေ့ရမှာဖြစ်ပါတယ်ရတနာဘိုးဟာဒီနှစ်ပိုင်းတွင်မှာပြိသက်တွေရဲ့အချက်ကိုရယူနိုင်ခဲ့ပြီးနာမည်တဖြည်းဖြည်းကြီးလာသူတယောက်ဖြစ်ပါတယ်။အိမ်တောင်ဇလန်တွင်နဲ့လည်းတရုတ်ဆောင်ကောင်းနေဆိုပြီးနာမည်ကြီးလာသူတယောက်ဖြစ်ပါတယ်။ရတနာဘိုးဟာပျော်တတ်သူတယောက်ဖြစ်ပြီးပွင့်လင်းသူတယောက်ဆိုရင်လည်းမမားပါဘူး။သူမရဲ့ပုံစံလေးကချစ်စရာကောင်းတာကြောင့်ပြိသက်တော်တော်များများကတော့ချစ်နေကြတာဖြစ်တယ်လို့ပြိသက်တွေအတွက်လည်းစူးစမ်းပြီးသူမရဲ့အမှုပညာတွေကိုချပြနေတာဖြစ်ပါတယ်။လက်တလုံးပရိသတ်တွေစိတ်ဝင်စားခြင်းခံနေရတဲ့ရတနာပိုကတော့အခုချိန်မှာသူမရဲ့အခြေရေးကိုမတိမတားလေးချပြလာခဲ့တာဖြစ်ပါတယ်။ရတနာပိုကတော့လက်ရှိမှာသူမအောင်မြင်နေခြင်းဖြစ်တာကြောင့်အခြေရေးကိုတော့တရားဝင်တိတိတတ်တာကြီးထုတ်ပြလာတာမျိုးတွေမရှိသေးပေမဲ့လည်းဘိုက်ခေါက်ရှိတဲ့သူကိုလိုချင်ကြောင်းတော့တစွန်းတစပြောလာခဲ့ပါတယ်။ရတနာပိုကသူမလှနေတာဖြစ်တာကြောင့်အပူမရှာခြင်းသိလို့ရီးစားတော့မထားသေးဘူး။တကိုယ်တည်းတောက်ပလိုက်အောင်မယ်။ရီးစားထားပစ်ခဲ့ရင်လည်းအစီရှိတဲ့သူကိုပဲထားမှာပါလို့ဆိုပါတယ်။မင်းကလေးတော်တော်များများကတော့ဗလာတောင်တောင်နဲ့စစ်စပက်ရှိတဲ့ယောက်ျားလေးတွေကိုသဘောကျကြတာများပေမဲ့ရတနာဘိုကတော့ထူးခြားစွာနဲ့ပဲဘိုက်ခေါက်ရှိတဲ့အစီနဲ့ဘိုက်ပူတဲ့ကိုကြီးတွေကိုပဲသဘောကျကြောင်းဝန်ခံလာခဲ့ပါတယ်။ရတနာဘိုကသူမဟာလူကောင်သေးပြီးပိတ်နေဆိုပေမဲ့လည်းဘိုက်ခေါက်ရှိတာဖြစ်တဲ့အတွက်သူမချစ်သူကိုလည်းဘိုက်ခေါက်ရှိစေခြင်းနဲ့ဒါမှလည်းမျှတာမှမဟုတ်ရင်ကိုကဘိုက်ခေါက်ကြီးနဲ့သူကတော့စစ်စပက်နဲ့လာနေရင်အဆင်မပြေဘူး။ဒါကြောင့်ရီးစားထားရင်လည်းဘိုက်ခေါက်နဲ့လူကိုသာရွေးမှာပါလို့ဆိုပါတယ်။ရတနာဘိုးဟာလူကောင်ကြီးတဲ့သူတွေကိုသဘောကျပြီးဘိုက်ပူတဲ့သူတွေကိုပဲသဘောကျတယ်လို့ပြောပါတယ်။သူမအတွက်ရုပ်ချောနေဖို့မလိုဘူး။ဘီယာဘိုက်ရှိတဲ့ကိုကြီးတွေပဲလိုအပ်ပါတယ်လို့သူမလိုချင်တဲ့ပုံစံကိုပြောပြလာခဲ့ပါတယ်။ရတနာဘိုးကတော့နှစ်သက်မှသူမအချစ်ရည်နဲ့ပတ်သက်ပြီးတစုံတစချပြခဲ့တယ်လို့သူမအနေနဲ့လည်းသူမချစ်တဲ့သူကဘလို့ပုံစံမျိုးပဲဖြစ်နေရွေးချယ်သွားမှာပါလို့ဆိုပါတယ်။အဓိကကတော့ဘိုက်မှာအစီရှိရမယ်ပြီးရင်ယောက်ျားပီသားတဲ့စိတ်ရှိရမယ်ယောက်ျားတယောက်ကရုပ်ချောနေဖို့ထက်ယောက်ျားပီသားတဲ့စိတ်ရှိဖို့ဒါလိုအပ်တယ်ဒါမှလည်းကိုအားကိုလို့ရမှာဘလောက်ပဲရုပ်ချောနေပါစေကိုအားကိုမရလို့လက်ကြောမတင်ရင်လည်းအလကားပဲလို့ဆိုလာခဲ့တာဖြစ်ပါတယ်ဘိုက်ပူတဲ့သူတွေမှာလည်းတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတဲ့ဗီဇာကောင်းတဲ့သူတွေအများကြီးရှိကြတယ်အဓိကကတော့ရုပ်ရည်ကိုကြည့်ပြီးဆုံးဖြတ်လို့မရဘူးအမျိုးသမီးတိုင်းကိုလည်းလူကောင်းသူကောင်းလေးနဲ့တွေ့စေခြင်းနဲ့အပူပင်ကင်းခြင်းရင်တော့တသက်လုံးအပြူကြီးပဲလုပ်ပါလို့ပရိသတ်တွေကိုပြောပြလာခဲ့ပါတယ်။သူမအနေနဲ့လည်းမငယ်တော့တဲ့အသက်အရွယ်တခုကိုရောက်ရှိနေပြီးအပြူကြီးစီးရင်တဲ့ကိုပါဝင်နေပြီဖြစ်တဲ့အတွက်ရွေးချယ်မှုတွေမမအောင်စဉ်းစားနေပါတယ်။အပြူကြီးအရွယ်ကိုရောက်လာပြီဆိုတော့အရွယ်မလွန်ခင်တော့ရွေးချယ်မှုမှန်ကန်အောင်ဘိုက်ပူတဲ့အစီတုံးလေးတွေကိုဥစားပေးရွေးချယ်သွားမှာပါ။အခုတော့ရွေးနေသေးပါလို့ပြောပြလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးဆိုရင်လေရတနာဘိုးလိုဘိုက်ပူတဲ့ဘဲကြီးတွေကိုရွှေးမလားဒါမှမဟုတ်စစ်ပန်းနဲ့ကောင်းလေးတွေကိုရွှေးမလားဆိုတာ comment box လေးမှာဝင်ရောက်ရေးသားပေးခဲ့ကြပါဦးနော်